မင်္ဂလာပါခင်ဗျာဒီနေ့မှာတော့ကျွန်တော်က DMA 512 mixer နဲ့ LED ပါလိုက်ကိုဘယ်လိုတွဲဖက်အသုံးပြုရမလဲဆိုတာကိုပြသပေးမှာဖြစ်ပါတယ်အရင်ဆုံးအနေနဲ့ LED ပါလိုက်ကို D001 ရေးဆုံးထားလိုက်ပါမယ် D001 ဆိုရင်512 mixer မှာ scanner photon number 1နဲ့အသုံးပြုမှာဖြစ်ပါတယ်ပထမဆုံး slide တင်လိုက်မယ်ပထမဆုံး slide ကတော့တင်ပါဒုတိယ slide ကတော့အနီရောင်ဖြစ်ပါတယ် red ပါတတိယ slide ကတော့အစိမ်းရောင်ဖြစ်ပါတယ် green ပါစတုပ္ပ slide ကတော့အပြန်ရောင်ဖြစ်ပါတယ် blue ပါပြင်စမ slide ကတော့ stoke ဖြစ်ပါတယ်ဒါကတော့ကာလာဆုံး slide ဖြစ်ပါတယ်ဒီ slide တွေကတော့မီလုံးမျိုးစားပုံမူတည်ပြီးတော့အနည်းငယ်ကွာခြားမှုရှိနေပါတယ်နောက်တစ်မျိုးအနေနဲ့ကျွန်တော်ဒီ scanner photon စနစ်တွေကိုဘယ်လိုအသုံးပြုရမလဲဆိုတော့ပြပေးမှာဖြစ်ပါတယ် scanner photon number 2နဲ့အသုံးပြုခြင်းနဲ့ဆိုရင် LED ပါလိုက်ကိုဒီ0 something ထားပေးရမှာဖြစ်ပါတယ်ဒီ0 something enter တစ်ချက်နှိပ်လိုက်ပါ0 something ပြီးရင် scanner number 2ဖွင့်လိုက်မယ်ဒီမှာတင်မယ် R G B stoke ဖြစ်ပါတယ် scanner number 3ကိုသုံးခြင်းနဲ့ဆိုရင်တော့ LED ပါလိုက်မှာ D0 33ပြောင်းပေးရဖြစ်ပါတယ် enter တစ်ချက်နှိပ်လိုက်ပါ scanner number 3 R G B stoke ဖြစ်ပါတယ် scanner number 4ဆိုရင်တော့ LED ပါလိုက်မှာ D0 49ထားပေးရမှာဖြစ်ပါတယ် R G B stoke နောက်ပြီးဒီလိုနောက်တစ် scanner number 5ဆိုရင်လည်းဒီမှာ065ထားပေးရမှာဖြစ်ပါတယ် R G B သူကဒီ scanner button တစ်ခုချင်းစီကြားထဲမှာ address က16စီပေါင်းပေးရတာဖြစ်ပါတယ် scanner number 1ဆိုရင် D001 scanner number 2ဆိုရင် D017 scanner number 3ဆိုရင် D033 scanner number 4ဆိုရင် D049 scanner number 5ဆိုရင် D065 ဆိုပြီးတော့16စီပေါင်းပေးရတာဖြစ်ပါတယ်ဒါစနစ်ထိအသုံးပြုလို့ရတာဖြစ်ပါတယ်ဒီဗီဒီယိုလေးကတော့512 mixer နဲ့ LED ပါလိုက်ကိုဘယ်လိုအသုံးပြုရမလဲဆိုတာကိုပြသပေးရဖြစ်ပါတယ်နောက်ဗီဒီယိုမှာဆိုရင်တော့512 mixer နဲ့ LED ပါလိုက်ကို program ဘယ်လိုသွင်းရမလဲဆိုတော့ကျွန်တော်ဆက်လက်ပြသပေးသွားပါမယ်အားလုံးကိုကျေးဇူးတင်ပါတယ်